อ๋อทีนี้ก็တော့ဟိုตาငယ်ดิตะนิดပြည့်ရဲ့နေပေါ့เนาะตะนิดပြည့်ရဲ့နေမှာကိုတို့ဒီမြန်မြန်နှစ်ယောက်တိုင်ပင်ထားတာမွေးနေ့တော့သူကိုမြဲတော့မွေးနေ့ဒီလို့မို့ကိုမောင်ကိုပဲကျင်းပတော့ပွဲကြီးပွဲမိသားစုနဲ့တော့လို့တာပေါ့เนาะအကြီးဖြစ်ဖြစ်တုံတုံကလည်းตะนิดပြည့်မွေးနေ့မှာအလုံးနဲ့ဟိုမိတ်ဆက်ပြီးတော့မွေးနေ့ပွဲလေးကိုအမှတ်တရလုပ်လိုက်တယ်အခုဟာချစ်ချစ်လေးလည်းตะนิดပြည့်ပေါ့เนาะဟိုနောက်မွေးနေ့ရတော့ကိုမောင်ကိုပဲဟိုမိသားစုနဲ့ပဲဟိုအေးစီစီပဲဖြတ်တမ်းပါပေါ့နော်အခုကဒါမဲ့လည်းချစ်ချစ်လေးကိုလည်းတနည်းပြေးမှာမွေးနေ့လေးလှုပ်ချင်တယ်ဆိုတော့ဒီစဉ်းစားလိုက်တော့သူကလည်းအကြံဉာဏ်ပေးတယ်ဟိုတရားပွဲလေးလှုပ်ချင်တယ်ပေါ့နော်အမှန်တကယ်ဒီတဲ့တောင်ကြီးတယ်တရားပွဲလှုပ်ချင်တာပေါ့နော် open ဟိုဘာသူမဆိုတရားနာလို့ရအောင်ဆိုပဲဟိုတရားအလှူပေးချင်တာဒါမဲ့ဟိုအချိန်ကလည်းအရန်ကတ်လာတယ်အချိန်ကလည်းအရန်ကတ်လာတယ်ဟိုအလုတ်ကလည်းများနေတဲ့ခါကျတော့အချင်းရလည်းအလုတ်ကတ်လာတယ်ပေါ့နော်ဘုံဘုံရှောက်လိုက်တဲ့ခါကျတော့ဘုံဘုံလည်းဟိုပြလာဘုံဘုံလည်းဟိုအားမဲ့အချင်းလေးပေါ့ဆိုတော့ဘုံဘုံကဟိုဖက်အလုံးပေးခြင်းလည်းတမျိုးစဉ်းစားပေးမယ်ပေါ့နော်ဒါအခုလောလောဆယ်မှာတော့ဟိုဘုံဘုံကလည်းအကြံဉာဏ်ပဲဒီကိုမိတ်ဆွေတိုင်ဝိုင်းနဲ့အလိုမျိုးဟိုဘာဖြစ်တဲ့ဟာလေးအရင်လုံးလိုက်တဲ့ပြီးတော့မှဖြစ်ပေါ့နော်ဆိုတော့အဲ့နဲ့ဒီဒီလိုမျိုးမွေးနေ့ပွဲလေးကျင်းပဖြစ်တာပေါ့နော်ပုံပုံရှင်စေကိန်းနော်ဟုတ်ကဲ့ဒါလေးကိုမွေးနေ့ကျွန်တော်တို့ကဘာတူတူတော့စဉ်းစားရတာမရှိဘူး तू तू အတွက်ပဲဘာမဆို तू အတွက်ပဲဒီမှတ်တမ်းလေးတွေအကုန်လာတာ तू အချိန်ပြန်ကြည့်ရင်ဒါမွေးနေ့အမှတ်တရပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုနာမည်တော့ပစ္စည်းပညာပေးတယ်ဆိုတာလဲ तू လည်းမသိသေးဘူးပေါ့နော်ဒီရွယ်ရတော့လေသူ့ဘွားတွေကတော့ပြီးတယ်ဟိုရွှေဆွဲကြိုးတွေရွှေဟန်ချင်းတွေပြီးတယ်ပြောစရာအမှတ်တရလေးကတော့ဒီ2018မှာဟိုတားလေးကိုဟိုမထင်မဲ့ပဲပိုင်ဆိုင်လိုက်ရတယ်ပေါ့နော်ဟိုကိုတို့တွေကလေးယူနေတုန်းကတော့မရပြစ်သေးပဲနဲ့ဒီလိုပဲမှုမမှတ်မနေနဲ့ဒီတားလေးကရောက်လာတာပေါ့နော်အဲ့တော့သူ့ကိုရလိုက်တာဟိုကပဲကိုတို့အတွက်ဒီ2018မှာပြောစရာအမှတ်တရပေါ့အခု2019မှာသူတစ်နှစ်ပြည့်တော့မွန်ကြီးပဲဒီလောက်ဖြစ်တာကြည့်ရတော့တူနေတာပဲစော့တာလည်းတူတူပဲစားတာပဲတူတာစားတာပဲမတူတာပေါ့မတူညီတဲ့အချက်ဆိုတော့သူဖြစ်ဖြစ်တုန်းကအစားကျွေးတယ်အသားစားတာများတယ်အသားစားအောင်ချစ်ချစ်ကကြအသီးနဲ့အရင်ကြိုက်တယ်ဟုတ်အဲ့တခုကတော့တော်တော်ကွဲတယ်သူ့အရွယ်နဲ့သူပေါ့နော်အဲတင်းတင်းလျောက်ပဲပေါ့နော်အစုံတော့ကျွေးတယ်အကုံအဲ့လိုဘာရှောင်းတာမရှိဘူးပေါ့နော်အလွန်ကျွန်မကျွေးဘူးအကုံကျွေးတယ်ဟုတ်အငယ်လေးရဲ့အကြီးလေးလိုပဲပေါ့အကြီးလေးလိုဖြစ်မှာပေါ့တက်နိုင်ဆုံးတော့အကောင်းဆုံးပြောင်းနိုင်တဲ့နိုင်တဲ့လောက်ထမ်းမှာပေါ့။ဟုတ်ကျွန်တော်မိသားစုချစ်ခင်ရတဲ့ပြည်သက်တွေရောအားလုံးသောပြည်သက်တွေရောအားလုံးပဲเนาะဒီ2019မှာစိတ်ချမ်းသာကိုကျမ်းမာပြီးတော့အားလုံးအဆစရာအဆင်ပြေကြပါစေလို့ဆုတောင်းပေးချင်ပါတယ်ဟုတ်ဟုတ်တယ်ပါကျွန်တော်ရရတော့လိုချင်တာပေါ့ကျွန်တော်တမီတယောက်လိုချင်သေးတယ်သူကလိုချင်နေတာသွားမစနဲ့ဘာမှမမွေးနိုင်တော့အခုတော့ဘာမှလုပ်ငန်းမစရသေးဘူးအဲ့တော့ပြည်သူလေးအောင်ပြောတာသူလိုချင်သေးရတော့လိုချင်တယ်နှစ်ယောက်တယ်ပြည်သူတမီနှစ်ယောက်တယ်တမီနှစ်ယောက်တယ်အမွားတဲ့နှစ်ယောက်တယ်ဟာဒီမှာထရီစာတမီလေးတွေကိုလည်းကြည်ပြီးတော့သူကြည်ပြီးတော့လိုချင်နေတာနှစ်ယောက်မွေးခိုင်းတယ်